လူမှုဘဝမြင့်တင်ရေးနဲ့နေထိုင်ရန်တင့်တော်တဲ့အိမ်ယာတွေမှာနေထိုင်နိုင်ရေးအတွက်စကိုင်းတိုင်းဒေသကြီးမြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနကမုံရွာမြို့နန်းတွင်ရက်ကွက်မှာအခန်း40ပါ5ဒက်တိုက်11လုံးကိုတံပိုးမြတ်တလူနေအိမ်ယာအဖြစ်တည်ဆောက်နေတာဖြစ်ပါတယ်။အဲဒီတံပိုးမြတ်တလူနေအိမ်ယာတွေကစကိုင်းတိုင်းဒေသကြီးရှိဝန်ထမ်းတွေအတွက်တိုက်ခန်းပေါင်း120ကိုလာမယ့်ဒီဇင်ဘာလအတွင်းချထားပေးသွားမယ်လို့မြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနကပြောပါတယ်။ဟိုဝန်ထမ်းတွေအခန်းပေါင်းဒီ120ကိုအဆောင်က320ထဲမှာပဲဒီသက်တမ်းရဒီဟိုပေါ့အိမ်ရခြာသားရေးပုံပြီးစီစီယူချက်ပြအခန်း120ကိုအန်6ဝယ်ကိုဆင်းနေပြီးပါပါပြီ။ဒါပြီးလို့ရှိရင်နေပြောရုပ်ရွတ်ပါတဲ့ဒီဝန်ထမ်းရပြောင်းလဲအတွက်ကိုကိုလက်ရှိချထားနိုင်ရအတွက်ရေမီလို့ရေမီဆေးကိုအမှုပြန်ဆက်ဆေးတဲ့အခြေအနေနဲ့ကိုဆက်လုပ်ပါပြီ။အားလုံးကောင်းတော့ဒီဝန်ထမ်းရ120ကိုဒီဇင်ဘာလကုန်တော့ကိုတင်နိုင်မယ်လို့ကိုတို့လည်းမှတ်ထားလို့ဒါပေမဲ့စကိုင်းတိုင်းဒေသကြီးရှိဝန်ထမ်းတွေအတွက်တိုက်ခန်းလိုအပ်ချက်က320ကျော်ရှိနေတဲ့အတွက်ကြန့်ရှိနေတဲ့ဝန်ထမ်းတွေကိုမြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနရဲ့အယောင်အိမ်ယာတွေထဲကဝန်ထမ်းအိမ်ယာအဖြစ်ပြောင်းလဲအသုံးပြုနိုင်အောင်စီစဉ်သွားမယ်လို့လည်းပြောပါတယ်။ဒီ71လုံးထဲမှာ6လုံးဒီကိုကဓမ္မကုန်းစာပြောလို့ပဲအဲဒီမြို့ပြအိမ်ယာက3လုံးမှာပြည်တယ်။နောက်ဟိုပြည်အောင်စုကျန်းမာရေးပြည်အောင်စုဝန်ကျန်းမာရေးရတယ်ဆိုပါလေဒီ80ကိုမှတလုံးမရှိပြီးပါပြီသူတို့လည်း80တန်းငါးတော့ခန်း40ကိုဟိုချတော့မယ်မကြောက်ပြီးတော့ချင်းအဲ80ကိုမှငွေချပြီးပါသူချဖို့အတွက်ဒီလုပ်တယ်ဒါလည်းဒီဒီမှာအတိုင်းတော့ကိုကဒီမှာလောက်တော့ဆိုချဖို့လည်းသူရှိတယ်အဲနောက်ရတော့ဒီ1920ဖိုင်ချက်မှာဒီဖိုင်ချက်မှာလည်းတန်းပိုင်ကြီးကထပ်ပါသေးရလုံးထပ်ပါသေးရှစ်တန်းတွင်းငါးတန်းလုံးထပ်ပါလေအလုံးပေါင်း6လုံး6လုံးပြီးဆို6လုံးစကားအလုံးပေါင်းဝန်ထမ်းပေါင်း140ကိုကျန်းမာရေးဝန်ထမ်းရဲ့ကိုတို့ဒီဌာနဘုံတို့ကိုတိုင်ပုံစံချပေးမယ်။စကိုင်းတိုင်းဒေသကြီးမြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနကဆောက်လုပ်ပြီးတိုက်ခန်းတွေကိုရောင်းချရမှာလက်ငင်းငွေချေစနစ်ဝင်ငွေနဲ့ပြည်သူတွေအတွက်185နှစ်အရစ်ကျငွေချေစနစ်အပြင်ပုဂ္ဂလိကဗန်နဲ့ချိတ်ဆက်ပြီးအရစ်ကျစနစ်နဲ့ရောင်းချပေးနေတာဖြစ်ပါတယ်ခင်ဗျာ။